အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ literature feed channel လေးမှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့ကျွန်တော်ဖတ်ပြတင်ဆက်ပေးခြင်းတဲ့ဆောင်းပါးလေးကတော့စာရေးဆရာ Motion IMT ရေးသားထားတဲ့သူစိတ်ထက်ကြတဲ့ဖတ်ဖို့ဆိုတဲ့ဆောင်းပါးဆောင်းပါးကောင်းလေးတစ်ပုဒ်ကိုရွေးချယ်ဖတ်ပြတင်ဆက်ပေးလိုက်ပါရခင်ဗျာအသေးကွဲသူများတို့ပေးစာအသေးကွဲတယ်ဆိုတဲ့အချင်းကအတုံးချတဲ့ရင်ဘဝမှာအောင်မြင်ဖို့အကောင်းဆုံးအချိန်ပါပဲ။အဲ့ဒီလိုအချိန်မျိုးကကိုမပိုင်ဆိုင်နိုင်တော့တဲ့သူတယောက်ကိုရင်ဘတ်နဲ့အုံနောက်ထဲကထုံမရဖြစ်နေတဲ့အချိန်ပါ။အဲ့ဒီသူကိုရင်ဘတ်နဲ့အုံနောက်ထဲကထုံနိုင်ဖို့ဆိုတာကြီးမားတဲ့ခွန်အားနဲ့စွမ်းရည်ကိုအသုံးပြုရပါတယ်။ဒီနေရာမှာလူနှမျိုးကွဲသွားပါတယ်။တချို့ကအသေးကွဲလို့အရက်တောက်တယ်၊တက်သေးဖို့ကြိုးစားတယ်၊ငူရစေဝါတုံးဆွဲတယ်ကလေးကချီဖြစ်သွားတယ်ပြီးတော့သူ့ကြောင့်ငါဘဝပြတ်တာဆိုပြီးသူများကိုဆဆွဲသေးတယ်တကယ်တော့တင်ဘဝကိုတင်ကလွဲပြီးဘယ်သူမှမပိုင်ပါဘူးသူပိုင်နေဆိုရင်တော့တင်ယူယူမှတ်မှိုက်သွားပေးထားလို့ဖြစ်ပါလိမ့်မယ်ဒါပေမဲ့တင်တည်ထားဖို့ကအချိန်မရွေးပြန်ယူလို့ရပါတယ်တင်ဘဝကတင်အပိုင်ပါနောက်တစ်မျိုးကအသေးကွဲရင်အလုတ်ပိုကျိုးစားတယ်သူ့ကိုခေါင်းထဲကထုတ်နိုင်ဖို့အစွမ်းကုန်ကြိုးစားတယ်။သူ့အကြောင်းတွေးရင်ကုန်သွားမယ့်စွမ်းအင်တွေကိုအကျိုးရှိတဲ့နေရာမှာအသုံးချဖြစ်တယ်။ Energy Transform လုပ်တတ်ကြတယ်။အသေးကွဲရာကနေဖြစ်ပေါ်လာတဲ့စွမ်းအင်ကလူတစ်ယောက်ကိုအောင်မြင်အောင်ပြုလုပ်ပေးနိုင်ပါတယ်။အဲ့ဒီလိုလူမျိုးကိုကိုယ်တိုင်မြင်ဖို့ပါတယ်။ဗီယက်နမ်လိုဆင်းရဲပြီးမဖွင့်ဖြိုးသေးတဲ့နိုင်ငံတစ်ခုမှာအွန်လိုင်းကနေအလုပ်ကိုင်ရှာဖွေရေး website www.vnmworks.com ကိုတည်ထောင်ခဲ့သူ Jonak Levy ပါသူ့ဘဝအကြောင်းပြောပြတာကိုအခအခွင့်သင့်လို့အပြည့်မှနားထောင်ခဲ့ရပါတယ်သူကအမေရိကန်နိုင်ငံသားပါငငယ်လေးကလေးကအရန်ချစ်ရတဲ့သူချစ်သူကောင်မလေးကသူ့ကိုလမ်းခွဲသွားတဲ့အခါသူအလူလဲခံစားခဲ့ရပါတယ်ဒါနဲ့စိတ်ပြေလက်ပြောက် VNM ကိုခရီးထွက်လာပြီးသူ့အကြံတစ်ခုရခဲ့ပါတယ်ဒီလိုတူဝစီဗီတဆောင်းနဲ့မြို့ရဲပတ်ပြီးအလုရှာနေရတဲ့သူတွေကိုမိုဘိုင်းဖုန်းပေါ်ကနေအလုရှာနိုင်အောင်ကူညီပေးနိုင်မယ့်အိုင်ဒီယာကိုသူရခဲ့ပါတယ်။အင်တာနက်ဆိုတာဘာမှန်းသိမသိသေးတဲ့အချိန်အွန်လိုင်းကနေအလုရှာလို့ရမယ့် website တစ်ခုတိစောက်မယ်ဆိုတာအဲ့ဒီအချိန်ကသင်ကြားရင်လေအရန်ရှိမိုက်တဲ့အိုင်ဒီယာလို့သင်ပြောပါလိမ့်မယ်။ဒါပေမဲ့ဂျိုနတ်ကလုံးဝဆွဲမလျှော့ခဲ့ပါဘူး။သူကြာရှုံးပြီးအိမ်ပြန်ခြင်းခဲ့တာကလည်းအကြိမ်ကြိမ်ပါပဲ။ဒါပေမဲ့လေကြတိုင်းသူပြန်ထားခဲ့ပါတယ်အခုတော့ VN တနိုင်ငံလုံးမှာအကျော်ကြဆုံး online အလုပ်ကိုင်ရှာဖွေရေး website ကိုပိုင်ဆိုင်နေပြီ VNM သူဇနီးတဲ့ချော့ချော့လေးရဲ့သားသမီးတွေရဲ့သူ့ဘဝကပျော်စရာအထည်ဖြစ်နေပါပြီလောကကြီးမှာမိမိကိုဘာတွေဖြစ်ပျက်တယ်ဆိုတာထက်ထိုဖြစ်ပျက်တွေကိုမိမိကဘလို့တုံ့ပြန်လဲဆိုတာပိုအရေးကြီးတယ်တင်းရဲ့တုံ့ပြန်မှုပေါ်မူတည်ပြီးတင်းဘဝကပိုကောင်းသွားနိုင်တယ်လို့တင်းဘဝလေးပြတ်သွားနိုင်နေအချက်ကဘဝရဲ့အရေးကြီးတဲ့ဒစိတ်တစ်ပိုင်းမှာဒါပေမဲ့အချက်ကဘဝမဟုတ်ပါဘူးအခုကျွန်တော်ဖတ်ပြတဲ့ဆောင်းပါးလေးကတော့စာရေးဆရာ Motion IMT ရေးသားထားတဲ့သူစိတ်တက်ကြတိုင်းဖတ်ဖို့လို့ဆိုတဲ့ဆောင်းမှအသေးကွဲသူများတို့ပေးစားလို့အမိရတဲ့ဆောင်းပါးကောင်းလေးတစ်ပုဒ်ကိုရွေးချယ်ဖတ်ပြတင်ဆက်ပေးထားခြင်းဖြစ်ပါတယ်ခင်ဗျာနားဆင်သူများအနေနဲ့လည်းစီအရေးသားထားတဲ့ဥယင်စာအုပ်ကိုဝယ်ယူဖတ်ရှုအားပေးကြဖို့ကျွန်တော်ရဲ့ literature feed channel လေးမှာတိုက်တွန်းလိုက်ပါရခင်ဗျာ။နားဆင်သူများအားလုံးဘေးရန်ခတ်သိမ်းခင်ကြပါစေ။ဒေါ်တာခတ်သိမ်းခင်ကြပါစေ။စင်းရဲခတ်သိမ်းခင်ကြပါစေ။နှလုံးစေဝံအီချမ်းကြပါစေ။နားဆင်သူများအားလုံးဘေးရန်ကြောင့်ကြဆင်းရဲခင်၍ကိုယ်စိတ်နှပြကျန်းမာချမ်းသာကြပါစေ။ကောင်းကျိုးလိုရာဆန္ဒများတစ်လုံးတစ်ဝပြည့်စုံကြပါစေလို့ကျွန်တော်ရဲ့ literature feed channel လေးမှာနာဆင်ပေးခဲ့ကြသူတူဦးတယောက်ချင်းစီကိုဆုတောင်းမြတ်တာပို့တာပေးလိုက်ပါရခင်ဗျာ